بسم الله الرحمن الرحيم الحمد لله وكفى وسلاما على عباده الذين استفا اما بعد ကျွန်យလေဆာအတဲတနတော့ကရှိန်သူရောစင်ပေါလို့ခင်များကျွန်တော်အင်ရှာလာအခုအစည်းအဝေးမှာနော်ကျွန်တော်တို့ကွဲလွန်သိဆုံးသွားတဲ့သူတွေနဲ့ပတ်သက်ပြီးတော့နော်ကပဆန်သွားရောက်ပြီးဇီရတ်လှုပ်ချင်းနဲ့ပတ်သက်တဲ့အစီအကံချက်တွေ နော်ဇီယရတ်လौဝမဲ့ပုံစံ၄ကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်။ဒီဆာအတေမေဆိုင်ကြီးနောက်များခင်များအစ္စလာမ်ရဲ့အစာအာမားကဗရရစီတွားပြီးတော့ဇီယရတ်လौချင်းကိုတမရမက်ကြီးဆလ္လာလာဟူအလိုင်းစလမ်တာမရတော်မူခဲ့တယ်။နောက်ပိုင်းမှာတော့တမရမက်ဆလ္လာလာဟူအလိုင်းစလမ်နော်ဇီယရတ်လौချင်းကိုပြောင်းလဲပြီးတော့ခွင့်ပြုပေးတော်မူခဲ့တယ်။ တ ाने ပတ်တဘီ इबनी मालिक रदिअल्लाहु तआला अन्नु तख င်စင့်ပြန်နေတမရမျကြီးဆလလာ ਹੁ အလัยဟိဝဆမ်အမိရှိတယ်နဟိုက်တုကွမ်အန်ဇီယာတ္သီလ်ကူဘူရအတေလူကိုငါတမန်တော်ကဗာရီကိုသွားပြီးတော့ဇီယာရတ်လှုံ့ချင်းကနေတားမြစ်တော်မူခဲ့တယ်ဖဇူရူဟာ فإنها تذكركم الموت ابو အတင်တို့သွားပြီးတော့ကဗာရီကိုသွားပြီးတော့ဇီယာတက်လောက်ကြပါเนาะအဲ့ဒီဇီယာတက်လောက်ခြင်းကတဲ့အတင်တို့ကိုတည်ခြင်းတရားအထွတ်သတိပေးလိုက်မယ်အဲ့ဒီလိုတမရမျာကြီးဆလ္လာလဟူအလัยဟီအစ်စလာမ်အမေရှိဒ်တော်မှုခဲ့ပါတယ်ဒါကြောင့်ကဗာစန်တွေကိုသွားပြီးတော့ဇီယာတက်လောက်တဲ့ ਨੇ တော်တီလိုမနေသိမှုကျွန်တော်တို့ဒီဘရောမကပတ်စံကိုမရောက်နော်တော်ယုံနဲ့ဘရောမမရောက်ဘူးကိုယ့်ရဲ့နော်ဆွေမျိုးတွေတငယ်ချင်းတွေမိသားစုတွေဆုံးတော့မှပဲနော်မရက်လိုက်ပိုးရင်လည်းရောက်တယ်ဒီတိုင်းကပတ်စံမှာသွားပြီးတတိတန်ဇီယရတ်မလုပ်ဖြစ်ဘူးအဲ့ဒီလိုမဖြစ်တဲ့အောင်ဟာဇတ်အီမာမ်ရှာအလ္လာမရှာမီရဟမတူလာအလိုက်တဲ့ခင်အမိရှိတဲ့နော်လူတယောက်ကတဲ့သူကအနည်းဆုံးတပတ်ကိုတစ်ချိန်လောက်တော့ကပတ်စံသွားပြီးတော့သူဇီယရတ်လုပ်တင်တယ် နော်ကပ္ပဆန်သွားပြီးတော့ဇီရတ်လုပ်မယ်ဆိုလို့ရှင်အချိုး3ခုတော့ချိန်စီပေါက်ရလိမ့်မယ်အဲ့ဒီအချိုး3ခုอ่ะပါလေဆိုရင်တခုကသီချင်းတရားကိုတတိယဈေးလိမ့်မယ်နော်ကပ္ပဆန် ਨੇ ရောက်သွားတယ်နော်ကပ္ပရီကိုမြင်ねနော်ကို့ရဲ့ဟိုညင်အောင်မိတ်ဆွေဆွေမျိုးသားချင်းမိသားစုဝင်နေရဲ့ကပ္ပရီကိုတွေ့ပြီးတော့သီချင်းတရားကိုတတိယဈေးလိမ့်မယ်နောက်တစ်ခုက နော်ဒုတိယမြောက်အချိုးကအာခီရတ်ကျက်တော့ကာကိုဖြစ်စေတယ်။ဘာကြောင့်လဲဆိုရင်ကဗဆန်ဆိုတာကဒုက္ခယာရဲ့နဲ့အာခီရတ်ကျက်ကြရတဲ့နည်းသက်တစ်ခုပဲ။ဒီတော့ဒီကဗဆန်นี่ကိုမြင်လိုက်တဲ့အခါကဗရီကိုမြင်လိုက်တဲ့အခါအော်ငါလဲပဲတနေ့ကဗရီကိုရောက်ပြီးဝိုင်းအာခီရတ်ကျက်ခည်လန်းကိုရှောက်လန်းဖြတ်တန်းရပါမယ်ဆိုတော့ဒီအတွေ့နော်အဲ့ဒီလိုအတွေ့အာရာအာခီရတ်ကျက်တော့ကာပဲအဲ့ဒီတော့ကာကိုယ်တွေကိုဝင်ရောက်လာစေတယ်။နောက်တစ်ခုက နော်ကပဆန်ကြီးမြများသွားခြင်းကပ္ပဒီကိုသွားပြီးမင်းများစရာတော့လှုပ်ခြင်းဖြစ်နော်ဒုနိယာရဲ့တပ်မတ်မှုတွေဒုနိယာရဲ့မမောမှုတွေဒုနိယာရဲ့လောဘတွေနှလုံးသားတွေကနေယွန့်နေသွားစေတယ်ဒါကြောင့်နော်လူတစ်ယောက်ကကပဆန်သွားပြီးဇရာတော့လှုပ်တဲ့အခါမှာနော်သူ့စိတ်ကဒီလိုဖြစ်လာတတ်တယ်ခေါင်းမှုတွေကိုပူတူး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 ပြီးလှုပ်ခြင်းနဲ့ဟိုကုနာဒီကိုရှောင်းချင်ပြီးနေခြင်းနဲ့ဒါကြောင့်ကပဆန်နေကိုသွားပြီးတော့ဇရာတော့လှုပ်ခြင်းရဲ့အကျိုးပါလေခေါင်းမှုလှုပ်ခြင်းနဲ့စိတ်တွေလွယ်လွယ်နဲ့ဖြစ်ပေါ်ပြီး ကုနာရှောင်ကျင်တဲ့နေရာမှာလေးပူပြီးတော့လွေကူမှုရရှိတတ်တယ်အခုကောင်းပြီးချနိုကိုကပဆန်လေးကိုသွားတယ်သွားတဲ့အခါမှာဘလို့ပုံစံဆီရလောက်ကမလဲ हदीस टोमातमर मियाची सल्लल्लाहु अलैहि वसल्लम तेंपी ထားတယ်ကဗ္ဗစံကို ያ ောက်တဲ့အခါမှာကဗ္ဗစံထဲမှာရှိတဲ့ကဗ္ဗရီကိုကျွန်တော်တို့နော်ကျွန်တော်တို့အဲ့ဒီကဗ္ဗထဲမှာနော်ရှိနေတဲ့သူတွေကိုကျွန်တော်တို့ဆလမ်ပို့တာရမယ်တီရမီစီချန်ရယ်တွေဝက်ဖြစ်တယ်ဟာဇတ်အဗ္ဒူလာဘင်အဗ္ဗ ਾਸ ရဒီအလာဟူတာအာအန်နုတကင်စင်ပြတ်နေတမနာမတ်ဆလ္လာလာ ਹੁ အ ലൈ ဟि वसल्लम ကားဒီလိုသင်ပေးတော်မူခဲ့တယ်နော်အသင်တို့ကဗ္ဗစံကို ያ ောက်တဲ့အခါနော်ဒီသူတွေနဲ့ပတ်သက်ပြီးဒီလိုအသင်တို့ဆလမ်ပေးအ സ്സ လာမူအလัยကွမ် يا اهل القبور يغفر الله لنا ولكم انت سلفنا ونحن بالاسر ادی ပေဘာလေဆိုရင် ఓ কবর သူခ ਬਰ သားတို့အတင်တို့အဖေကိုငိမ့်ချန်တာရမှုတွေကြာရောက်ပါစီအလရှိမတ်တခင်ကျွန်တော်တို့ကကိုယ်အတင်တို့ကကိုယ်မခဖိဒတ်လို့ငိမ့်ချန်တာကိုချိမေတော်မှုပါသည်နော်အတင်တို့ဟာရှိကကနေသွားနှစ်သူတွေဖြစ်တယ်ကျွန်တော်တို့ဟာနောက်ကနေလိုက်လာမဲ့သူတွေဖြစ်တယ်ဆိုပြီးတော့အတိတ်ပဲရပါတယ် တင်ရမှာကျွန်တော်တို့တခုမှတ်ထားရမှာကဘာစံမှာတော်ပြီးဇ ਿਆ ရတ်လုပ်တဲ့အခါမှာနော်ကိုယ့်ရဲ့မိတ်ဆွေကို့အတီကို့ဆွေမျိုးသားချင်းရဲ့ကဘာရှိတဲ့နေရာကိုရှောင်းအောင်သွားဖို့အရေးမကြီးပါဘူးကဘာစံရဲ့အရှိကနေပဲဆလမ်ပေးပြီးတော့ဇ ਿਆ ရတ်လုပ်ပြီးတော့အစ္စလီဆောဝတ်ပို့မယ်ဆိုရင်လေရပါတယ်နော်ပ้าကြောက်လဲဆိုရင်တချို့ချို့ကဘာရီရှိတဲ့ကဘာစံနေရှိတဲ့နော်အင်တာမတ်ကိုပဲဟိုရှုပ်ထွေးနေတယ်ဗောနော်တလောက် တို့တတ်တရဲ့ရာမရှိဘူးဗောနော်ဒီတော့ကဘာတီကနော်မထိမ်မရှားဖြစ်နေတတ်တဲ့ ဒီတော့အဲ့ဒီလိုကပဆန်မျိုးကျွန်တော်အတင်းအထွေးနဲ့ဝင်သွားမယ်ဆိုရင်ကပ္ပဒီအပေါ်ကနေကြုံမိတာနေမိတာဖြစ်မယ်ဆိုရင်ဒါမတင်တော့အဲ့ဒီလိုအခြေအနေမျိုးမှာဆိုရင်ဟောကပဆန်အထွေးနဲ့တနည်းအားဖြင့်ကပ္ပဒီဂျားလေးကိုမဝင်ဘဲနဲ့ဟောကပ္ပဒီရဲ့အပြင်ကနေပဲလှမ်းပြီးတော့အီစာလီဆော်ဝပ်ပူတာဆီရတ်လောက်တာကောင်းပါတယ်အဲအဲ့ဒီလိုမဟုတ်ဘူးကပဆန်အလုံဝတ်တိုက်ရိုက်ပြီးရှင်းနေနေတယ်လမ်းနေလည်းပဲစနစ်တကျရှိတယ်ကိုယ်မိတ်ဆွေးကိုယ်ဆွေးမျိုးတာချင်းရဲ့ကပ္ပစီကိုတန်တန်မမတ်ဖျောက်ဖျောက်တတန်သွားလို့ ရှားရဲဆိုရင်เนาะအဲ့ဒီလိုတွာ न, းပြီးတော့အနာတိကပါကဲအနာတိတွားပြီးတော့ရှားရဲဒုက္ခင်အလုပ်လို့ရပါတယ်တိတော့ကပါကဲအနာရောက်သွားတဲ့အခါမှာဘလို့ပုံစံရှားရဲဒုက္ခမလဲဒါနဲ့ပသက်ပြီးရှရီယက်တရားတော်မှာတော့တိသက်ပုံစံတတ်မှတ်ချက်မရှိပါဘူးအခုကပါကဲအနာရောက်သွားပြီးဆိုလို့ရှင်เนาะကိုရဲ့ဒီ꿜လုံးသူကိုမိတ်ဆွေကိုဆွေမျိုးသားချင်းကိုမိဘကိုမိသားစုဝင် کبر گے اناگوی سو لوشیں پلو یا نو یارے چنو چنمیہ کون کے آٹو ٹوری چنورو چنو رو, رو نو اسالی سو پو نوک نگارو گا چنمیہ کورن نگا سور بکراسا الیفلام دلی کل کیتا بلا ری بفی ہُل متکن اری گا سا بھیرو الام و اک ہفلی ہن اٹھی فم پی رتل کورسی گو فمے ဒီအခါမှာစူရာဘကာရာရဲ့နောက်ဆုံးရကူကိုဖတ်မယ်လီလာယမာဖိဆမာဝါတီဝါမာဖီလအာရ်ဝအင်တူဘဒူမာဖီအန်ဖုစိကွမ်အောတကဖူဟူဂျူဟာစိဘကွမ်ဘီလလာအရိကနေပြီးတော့တာစူရာဘကာရာရဲ့ဟိုအဆုံးအထိပေါ့နော်။နော်အရိအထိကိုဖတ်မယ်။အဲပြီးတဲ့အခါမှာစူရာယာစင်အလို့ရရင်စူရာယာစင်ဖတ်မယ်။စူရာတဘာရကတ်လာဒီဖတ်မယ်။စူရာတကာဆူရဖတ်မယ်။နော်စူရာအစ်ခလာစကို၁၇ကြိမ်လောက်ဖတ်မယ်။ပြီးတဲ့အခါမှာကျန်တဲ့ နော်ကော်လီကူကိုဖတ်မယ်နော်ဆိုရာဖာတရားဖတ်မယ်စားတဲ့ဆိုရာတွေကိုဖတ်ပြီးတော့အီဆာလီဆိုဝပ်ပူခြင်းအမ်တမာကိုပဲကောင်းပါတယ်ပြီးတော့ကဘာကဲ့နော်အနာမကျမ်းတော်မြတ်ကုရအန်ကိုဖတ်ပြီးအီဆာလီဆိုဝပ်ပူတဲ့အခါမှာနော်အတန်ဝိုးကြဲကြဲဖတ်မလားတူတူပဲဖတ်မလားဟာဇတ်အလ္လာမယုဆုဖ်လူတီယာနဝီရာမတူလာအလေးတခေ nga ဒီကိစ္စနဲ့ပတ်သက်ပြီးနော်စီတာတင်ပြတာက ကဗ္ဗရ်ကအနာမအကျွန်ောမြေကုရန်ဖတ်တဲ့ဆုလို့ရှင်အတန်ကိုတူတူပဲဖတ်ကြမယ်အတန်ကိုအခြေကြီးဖတ်ချင်းဒါမကရူဖြစ်ပါတယ်။တော့အခုဟိုကျွန်ောမြေကုရန်နေဖတ်ပြီးတော့ကဗ္ဗရ်ထဲကသူ့ကိုအစ္စလီဆော်ဝတ်ပူပြီးသွားပြီ။ ပိုပြီးသွားပြီဆိုလို့ရှင်တော့ဦးတော်ကတောင်းမယ်ဆိုရင်ဆိုရင်တူဝတောင်းတဲ့နေရာမှာလက်မြောက်ဖို့အရေးကြီးလားတူဝတောင်းတဲ့နေရာမှာတော့လက်မြောက်ဖို့အရေးမကြီးပါဘူး။တော့အကေကိုယ့်ရဲ့စိတ်ထင်တဲ့နေရာနေပဲတော့တူဝလုတဲရလားတော့ကျွန်တော်ဖတ်ခဲ့တဲ့ဒီကုရန်ကရဲ့အာယတ်ဒီဒီကဗရေကသူ့နဲ့အရဝအပေါင်းကိုရောက်စေတော်မူပါတော့ဒီကဗရေကသူ့ကိုအလာရှမတ်တခိမခဖရတ်ချက်မေတော်မူပါတော့တော့စသဖြင့်စသဖြင့်စိတ်ထင်တဲ့နေရာတူဝတောင်းပြီးလိုက်တဲ့ဆိုရင်လည်းလုံလောက်ပါတယ် နော်အကဲလမ်းမြောက်ပြီးတော့တောင်းမယ်ဆိုရင်တော့နော်ကိုမျက်နှာမှုနေတဲ့ဘက်ကို Kevlar ဘက်ကိုလှည့်လိုက်ပါ Kevlar ဘက်ကိုမျက်နှာမှုပြီးတော့လမ်းမြောက်ပြီးတော့တောင်းချင်းကောင်းပါတယ်တိတော့ Kevastan ကိုဘေနီနော် Kevastan ဘေနီမှာတွားပြီးဆီရတ်လောက်တကောင်းလဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှရီယတ်တရားတော်မှာနော်ဘေနီတွားရမယ်ဘေးရက်တွားမယ်စသဖြင့်တိတိကျကျသတ်မှတ်ထားတာမျိုးတော့မရှိပါဘူးတုံ့ပေမဲ့နော်ဘေးရက်မဆိုတော့တွားလို့ရတယ် တော်တော်များများချီဆလ္လာလာဟူအလัยဟီအ်စလမ်နော်ဂျိုမာနီတွားခဲ့တာလည်းရှိတယ်စနေနေ့တွားခဲ့တာလည်းရှိတယ်တနင်္လာနေ့တွားခဲ့တာလည်းရှိတယ်ကြာတာပရီနေ့တွားခဲ့တာလည်းပဲရှိပါတယ်တူပေမဲ့မစ္စကတ်ကျန်ရေရေဝဲတခုမှာတော့ဒီလိုလားရှိထားပါတယ်တတော်တော်များများချီဆလ္လာလာဟူအလัยဟီအ်စလမ်အမရှိတဲ့အချိန်တူအားတဲ့မိမိရဲ့မိဘနှစ်ပါးသုံးဖို့မိဘနှစ်ပါးရဲ့ကတ္တားရဲ့ကဗတ်ကိုနော်အပစင်တောက်ချာနေ့တိုင်းတွားပြီးတော့ ตุซียารัตလောက်မှာဆိုရင်ねအလရှင်မတခင်အဲ့ဒီဇီယာရတ်လောက်ထဲတူကိုလုံငင်းခြံတာတွင်ချိမြင့်တော့မှုမယ်ဆိုပြီးတော့လာရှိထားတယ်အဲ့ဒီအတွက်ကြောင့်မို့လို့เนาะဂျွမာနီတော်ပြီးတော့ဇီယာရတ်လောက်ချင်းအကောင်းဆုံးလို့ပြောမယ်ဆိုရင်လဲရပါတယ်ဒီတော့နောက်တစ်ချက်ကကဘတ်စတန်ကိုမိန်ကလေးတွေတော်လို့ရလားကဘတ်စန်ကိုမိန်ကလေးတွေအနေနဲ့မတော်သင်ပါဘူးဘာဖြစ်လို့လဲဆိုတော့မိန်ကလေးဆိုတာကနှလုံးသားနှုနေတဲ့သူတွေဖြစ်တယ် နော်အဲ့ဒီအထွတ်မင်းကလေးတွေအနေနဲ့ကဗဆန်တွေကိုသွားဖို့မတင်တော်ဘူးနောက်ထပ်တစ်ချက်ကပါလေဆိုတော့ဟာဒီသ်တော်တရမှာနော်ကဗဆန်သွားတဲ့အမျိုးသမီးတွေအပေါ်မှာတမရမျာဂျီဆလ္လာလာဟူအလัยဟိစ်လမ်လာနတ်ပို့ထားရဲအဲ့ဒီအထွတ်ကြောင်းမို့လို့အမျိုးသမီးတွေအနေနဲ့ မိမိအင်္ကာနေပဲအီစာလီဆောဝပ်ပူခြင်းကောင်းပါတယ်အီစာလီဆောဝပ်ကဘယ်ခါနေပဲပူပူနော်အင်္ကာနေပဲပူပူကိုတခြားနေရာကနေပဲပူပူအဝေးကနေပဲပူပူနော်ဒီအီစာလီဆောဝပ်ကရောက်ရှိမှာဖြစ်ပါတယ်ပွန်မီတာဇူကိုဆွေမျိုးတွေကသူနော် တရားဟောကူမီပါအသာသဖြင့်ကြွယ်လွန်သွားပြီးဆိုလို့ရှင်အီစာလီဆောအပ်အမြဲတမ်းအမြဲတမ်းပူတဲ့အလီချင်းကျွန်တော်တို့လုပ်တင်တယ်ဒီတိုင်းပဲအမြူတာရင်အနေနဲ့လဲမာဂျာစုဒလူကဗဆန်ကိုကိုရိုင်ကိုကြာသွားပြီးတော့ဆရာရတ်လုပ်တဲ့အလီချင်းကျွန်တော်တို့လုပ်တင်ဟဒက်ရှေခူလ်ဟဒိသ်မော်လနာဇကရိယာရာမတူလာအလိုက်တခေင္ငါပါမိရှိလေဆိုလို့ရှင်နော်ရှီနေရတဲ့သူတို့အတွက်အစာသောဘလူလူအလ်လေနော်တီးသွားတဲ့သူတို့အတွက်လည်းပဲ နော်သူနေရာကနေပို့နေတယ်ဒီအီသလီဆော့ပတေနော်အင်တာမော့ကိုပဲလိုအပ်နေတယ်နော်꿜လွန်သွားတဲ့သူတည်ဆုံးသွားတဲ့သူဆိုတာကရှင်နေနေတဲ့သူနဲ့ပမာတူတူပဲရှင်နေနေတဲ့သူဟာနော်ရမိရရာလှမ်းပြီးဆွဲမှာပဲသူတတ်ရှင်ဖို့အတွက် နော်တော့ဆုံးကောင်ကြီးကောင်ယိုးမြည်လေးတွေ म म ့ရင်လေသူလှန်းဆွဲကြိုင်မိမှာပဲဒီကောင်ယိ प प ုးမြည်လေးနဲ့မြန်သူပြန်ပြီးတော့လွတ်သွားမလားဆိုပြီးအဲ့ဒီအချိန်ပဲနော်ကွေလွန်သွားတဲ့သူတယောက်ကကပ်ပါတဲ့ကနေသူလိုအပ်နေတဲ့ဘာလေးပဲသူ့ကိုဖတ်ဖို့ပါစီနော်သူဟာတအားမတ်မောမောနဲ့လိုအပ်နေတဲ့သူဖြစ်တဲ့ဒါကြောင့်နော်ကွေလွန်သူကိုယ်ရဲ့မိပါတယ်မိသားစုတွေဆွေမျိုးသားချင်းတွေအထွတ်ကိုယ်တတိယရင်တတိယတယ်လို့ဘာလေးမဆိုအမြဲတမ်းဖတ်ဖတ်ပြီးပူတယ် အလီအချင်းကျွန်တော်တို့တွေလောက်ကြပါနော်ဒီကျွန်တော်တို့ပို့လိုက်တဲ့တီဆာဝတ်တည်းရဲ့အကြောင်းကန်နဲ့အကြေးကွေးလွန်သူဟာသူကဗရဲမှာအザ ब ခံရရဲဆိုလို့ရှိရင်အဲ့ဒီအザ ब မှာပုံရုံမှု နော်အစားပျော်ပါသွားမှုတို့အတွက်ဖြစ်စေတယ်နောက်တစ်ခုကအကဲအသာမခံရထားတဲ့သူဆိုရင်လဲပဲနော်ကုပူလိုက်တဲ့အစာလေးစောက်တွေကြောနော်သူကဗရမအစင်တန်းမြင်မှမှုနော်ဖြစ်စေတယ်နောက်တစ်ခုကသူ့အပေါ်မှာအီချမ်းမှုပူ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 ပြီးတော့အီချမ်းမှုတွေဖြစ်စေပါတယ် နောက်တစ်ချက်ကအီစာလီဆောဝါဆူရာကာကိုပို့လိုက်တဲ့အီစာလီဆောဝါကကိုဘုသူစီကိုပို့လဲ။နော်အဲ့ဒီလူစီကိုလည်းပဲရောက်တယ်။ဒီတိုင်းမဲ့ကိုလည်းပဲနော်အဲ့ဒီဆောဝါကိုရတယ်။နော်ကိုဆိုရာယာစင်ဖတ်ဖတ်ပြီးပို့လိုက်တဲ့ဆိုရင်ဆိုရာယာစင်ရဲ့ဆောဝါကကိုယ်လုံးဒုစီကိုလည်းရောက်တယ်။ကိုလည်းပဲအဲ့ဒီဖတ်လိုက်တဲ့ဆောဝါအပြည့်ဝရတယ်။ကိုစီကနေလည်းနည်းနည်းမှျော့သွားတာမျိုးမရှိပါဘူး။နောက်တစ်ချက်က နော်အခုကျွန်တော်တို့ကဘာစတမ်ကိုတောအ비ရောကဘာရီကိုတောအ비စီရတ်လုံမဲဆလမ်ပီးတဲ့အခါနော်အဲ့ဒီကျွန်တော်တို့ဆလမ်ပီးတာကိုနော်ကဘာရေကလူကြာရလားကဘာရေကလူဒါကိုသိရလားနော်ဒါနဲ့ပတ်သက်ပြီးဟဒတ်အလမာဆူယူတီရာမတူလာအလိုင်းက မိမိယေးတာထ ારે ရှောက်ရွှစုဒူရ်ဆိုရဲချာဒီတိုင်မဲ့ဟာဇတ်အီမာမ် इब्नुल က ய்யिम ရာ흐မတူလာဟိုင်တခင်ကမိမိယေးတာထ ારે ကီတာဘူရူဆိုရဲချာမှာဒီကိစ္စ၄ကိုတေချာကိုမှဆန်းစစ်ပြီးတော့တင်ပြထားတယ်နော်ကျွန်တော်တို့ကဘာရကဲအနာမှာသွားပြီးတော့ဆလမ်ပေးမယ်ဆိုရင်ကျွန်တော်တို့ရဲ့ဆလမ်ကိုကဘာရကဲကတူမုတ်ချကြရတယ်ဟာဒီသ်မှာတမောရ်မေချီဆလလာလာဟူအလိုင်ဟီအ်ရှိမ်အမေရှိထားတယ်နော်အတင်လို့ နော်ကဗ္ဗတ်ခုခုရဲ့အနာဟာနေဖြတ်သွားတယ်။နော်အဲ့ဒီကဗ္ဗတ်လေးကသူကအသိန်းတို့နဲ့ဒุนယာမှာရှင်နေတဲ့အချိန်တုန်းကကြီးနေခဲ့တဲ့သူဖြစ်တဲ့ဆိုလို့ရှိရင်အသိန်းတို့သူ့ကိုဆလမ်ပြီးလိုက်တဲ့အခါနော်အဲ့ဒီကဗ္ဗတ်လေးကသူကအဲ့ဒီဆလမ်ကိုအပြည့်ပြန်ပြီးတော့ပြီးတယ်။ပြီးတဲ့အခါမှာနော်အသိန်းတို့ကိုသူကဗ္ဗတ်လေးကနေကောင်းကောင်းတည်နေလိုက်မယ်ဆိုပြီးတော့တမရမျာဂျီဆလလာဟူအလัยဟိစလမ်နော်အမိတ်ရှိထားပါတယ်။အောက်ဘူခါရီနဲ့မု슬င်ကျမ်းဤနေရာမှာ နော်ရဝိုက်တစ်ခုလာရှိထားတယ်ရဝိုက်ကပုံစံအမျိုးမျိုးနဲ့လာရှိထားတယ်ဘဒ္ဒာစစ်ပွဲပြီးရွာတဲ့အခါကျတော့တမန်တော်မြတ်ကြီးဆလ္လာလဟူအလัยစလမ်ကနော်အဲဒီဘဒ္ဒာစစ်ပွဲမှာတီးဆုံးသွားကြတဲ့မုရှိတိအဲဒီမုရှိတိအလောင်းတွေကိုဆုတ်ပြီးတော့တမန်တော်နော်ခြေရင်းတစ်ခုမှာတွားပြီးတမန်တော်မြှုပ်လိုက်တယ်မြှုပ်ပြီးွားတဲ့အခါနော်အဲဒီမြှုပ်ထားတဲ့နေရာအနားကိုတမန်တော်တွားပြီးတော့တမန်တော်ဒီလိုအမိတ်ရှိတဲ့အတင်းတို့ကိုအတင်းတို့အရှင်နေပေးထားတဲ့နေရာဒီ ကိုအတင်တို့အမှန်တိုင်းရရှိကြရလားအဲ့ဒီလိုတမန်တော်အမိန့်ရှိတော့နော်ဒီတည်တဲ့သူတွေကိုတမန်တော်အဲ့ဒီလိုနော်မင်းငုံထုံနေအမိန့်ရှိနေတာကိုဟာဇတ်အိုမာတခင်ကတွေးရောပြီးတော့ဟာဇတ်အိုမာတခင်ကတမရမတ်ဆလောဆမ်ကိုရှောက်ထားတဲ့ကိုရောနော်အတင်ဒီတည်ဆုံသူတွေနဲ့စကားပြောနေတယ်သူတို့ဟာတည်ဆုံသူတွေအလောင်းနေဖြစ်တယ် နော်အဲ့ဒီလိုဟာဇတ်တိုမာရကရှောက်ထားတော့တမရမျာကြီးဆလ္လာလဟူအလัยဟီစလမ်ကပြန်ပြီးတော့အမိတ်ရှိတယ်အလာယေကဆမ်အလာရှိမတ်တကေယံငါကကိုရောကိုနော်စစ်မှန်တဲ့ရာစူးလ်အဖြစ်နဲ့စီလို့တော်မှုလိုက်တယ်နော်ငါကကိုရောရဲ့ပြောနေတဲ့ဇာတာဒီကိုအသင်တို့ရှင်နေတဲ့သူတွေဘလို့ကြလဲအဲ့ဒီအတိုင်းပဲအကူတီတည်နေတဲ့သူတွေလည်းကြားနေတယ်တမထူပြန်ပြီးတော့အဖေမပြီးနိုင်ကြဘူးဆိုပြီးတော့တမရမျာကြီးဆလ္လာအ်စမ်ဟာဇတ်အိုမာတခေင္ကိုအဲ့ဒီလိုအမိတ်ရှိပါတယ် နဝတိစတိုတျာကန်ဒီလိုလေလာရှိထားတယ်။တော့ကပရေကလူကားတဲ့သူ့ကိုတတ်ဖန်ပြီးတော့သူ့ရဲ့မိဆွေလေးဆွေမျိုးသားချင်းနေပြန့်တဲ့အခါတော့အဲ့ဒီခြေတံကိုသူကပရေကနေကြားရဲဆိုပြီးတော့လဲပဲဟဒီစတော်မှာလာရှိထားပါတယ်။ဒါတော့ဒီဟဒီစ်တွေအရာဘာတိရလဲဆိုတော့ကျွန်တော်တို့တွားပြီးတော့ဆရာလေးလောက်တာဆလမ်ပေးတာတွေကိုကပရေကလူကားကောင်းကောင်းသိတယ်လို့သူဆလမ်ကေတော့ जवाப் အဖြေကိုလည်းပဲပြန်ပြီးပေးပါတယ်။ ကျွန်တော်တို့နောက်တစ်ချက်တတိပြူပါမှာကာနော आ, ်ကပဆန်ကိုတွားပြီးကပရီကိုဇီယရတ်လောက်ခွင်းရှိတယ်တိုးပြီးမဲ့ကျွန်တော်တို့ကပဆန်မှာတွားပြီးတော့ရှရီယတ်တရားတော်နဲ့ဆန့်ကျင်ဘက်ကိစ္စတွေကိုတော့လုံးဝလုံးဝကျွန်တော်တို့ရှောင်ကျဉ်ရမယ်နော်ကပဆန်ကိုတွားပြီးကပရီမှာတွားပြီးတော့ဖျောင်းနိုင်နေတွားပြီးထွန်တာဒီတိုင်းမဲ့ကပရ်ရဲ့အပေါ်မှာတွားပြီးနော်ပန်းတွေကိုဖျန့်ကျဲတာဒီတိုင်းမဲ့ကျွန်တော်တို့ နော်ကပရ်ရဲ့ပုံမှာတော်ပြီချာဒရီအခင်းနေခင်းနာနော်ဒါရီဟာလုံးဝလုံးဝရှရီယတ်တရားတော်မှာမရှိတဲ့ကိစ္စဖြစ်တယ်။ဒီနောက်တစ်ခုကကပရ်င်းမှာရှိနေတဲ့တူစီကနေပြန်ပြီးတော့တောင်းနာနော်မိသူပင်ဖြစ်ပါစေ။နော်ကပရ်ရဲ့မှာရှိနေတဲ့တူစီကနေကျွန်တော်တို့လုံးဝလုံးဝတောင်းပိုင်ခွေတောင်းခံခွင့်မရှိဘူး။အလာရှင်မဲ့သခင်တပါးရဲ့စီကနေသာလင်းကျွန်တော်တို့တောင်းခံပိုင်ခွင့်ရှိပါတယ်။ဒါဟာကျွန်တော်တို့ကပရ်စီရတ် လုတ်ချင်းနဲ့ပတ်သက်ပြီးတည်တင်တည်ထိုင်တဲ့အကြောင်းအရာလေးတွေကိုကျွန်တော်တင်ပြလိုက်ခြင်းဖြစ်ပါတယ်အလာရှိမတ်တခင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်အလက်များနိုင်တာမှတ်သားနိုင်စွာချီးမေပေးသနာတော်မူပါစီအာမင်းဝါအခီရဒဝါနာအန်နီလ်ဟမ်ဒူလ illah ရ బ్బ ิลအာလမ်အာမင်း